ကိုကြီးစီကြီးလေးအားဆက်မယ်နော်ဟာခဏလုံးကြိုးပိတ်သွားတာပဲအများဆုံးကမှရမယ်ဆရာကြီးချက်မှတ်တာဒီဆိုရင်လည်းဆရာဆိုလို့ဆိုရင်ရတယ်ဗျဒါပေမဲ့အရင်ဒီစိတ်မကူပါနဲ့ကျွန်တော်စီမှာမန္တလေးထရီယောဂါကိုဆေးရုံကြီးနှလုံးအထူးထာနာမှာရှိနေတယ်နှလုံးအရေးပေါ်နှလုံးသွေးကြောချက်ဖူးတောင်းမှုပုံရဲ့ online phone number ဟုတ်ပါတယ်ခင်ဗျာဘာလို့ဒီပေးလိုက်ရလဲဟုတ်ကဲ့ဆရာကျွန်တော်စီကမ်းမှာလူနာတယောက်အရေးပေါ်ရင်ပတ်အောင်ပြီးတော့ရောက်လာတယ်ဆရာအစ်စီကြီးကျွန်တော်ဆွဲကြည့်လိုက်တယ်ဆရာနှလုံးဖိတ်ထုတ်ပိတ်တာနဲ့တူတယ်ဗျာဆရာကျွန်တော်ဘာဆက်လုပ်ရမလဲခင်ဗျာဒါဆိုလူနာရဲ့အစ်စီကြီးကိုတက်ပုံရိုက်ပြီးတော့ကျွန်တော်ဒီကိုဘိုင်ဘာနဲ့ကူးလိုက်ပါမယ်ခင်ဗျာ ဟယ်လိုဗျာဒါနှလုံးသွေးရောပိတ်တာပဲဆရာရေးပေါ်နှလုံးသွေးရောပိတ်တာပဲဆရာလူနာကိုလူနာရင်းရင်နဲ့ကျွန်တော်တို့ဗန်လေးအဖြေရောဂါကိုဆေးရုံကြီးနှလုံးထူးထာတာကိုချက်ချင်းပို့လိုက်ပါဆရာဟိုလူနာကားဆရာကိုလည်းတခြားမှာလိုက်ပါဆရာဘယ်မှမဝင်ပါနဲ့ကျင်းပလူနာခန္ဓာကိုလည်းမဝင်ပါနဲ့ကျွန်တော်တို့ခန္ဓာကိုပဲချက်ချင်းမဝင်ခဲ့ပါကျွန်တော်ဒီမှာဆင်းနေလို့ထားလိုက်ပါဆရာ ကျမကဒီနာကိုနေနေနဲ့ပတ်သက်ပြီးတော့ရှင်းပြခြင်းလို့ပါဒီနာကိုနေနေကဟိုအရေးပေါ်သွေးကြောပိတ်သွားတယ်ပေါ့အဲ့ခါကျတော့သူ့မှာအတက်အန်တည်ရှိနေပါတယ်ဒါကြောင့်ကျမတို့ဒီပိတ်နေတဲ့သွေးကြောကိုအများဆုံးကျမတို့ကဖွင့်ပေးခြင်းလို့ပါအဲ့ဒါကြောင့်မလို့အမေကတော့သဘောတူလက်ခံမခံပေါ့ကျမကရှင်းပြခြင်းလို့ပေးလို့ဒီနာခေါ်လိုက်တာပါကျမကြီးပြန်မလာရှင်ခွဲလာတော့မဟုတ်ပါဘူးအခုတော့အရန်ခင်
เนาะแช่เมเนาะตะชู่ติตุ้ยแก่ฤชิเลยสุตุ้ยแก่อูสุทุไลเมพี่แก่ขาจาจมารว่าดอกลีแท้ไปไลอยู่มาเลยขณะนี้บาไม่จาบาอูเนชาชานี้ละชิเลยရှိတော့ရှိပါတယ်အရင်တော့ကပေါ့ကျမတို့ကဆေးသွင်းပြီးတော့လဲကုရယ်ပေါ့နော်ဆေးသွင်းပြီးတော့ကုရယ်ဒါပေမဲ့ဆေးသွင်းတာကကြတော့ဒီလိုတွေးကြောချဲ့တာတော့သူကဟိုတွေးကြောကလုံးဝပွင့်သွားတာမသေးချာဘူးပေါ့မင်းရဲ့တရားကန်လုံးပွင့်လာတာတော့မသေးချာဘူးဒီနီလန်းကသာလေတရားကန်လုံးတွေးကြောပွင့်သွားတာကိုလည်းမြင်ရတယ်ပေါ့မင်းရဲ့အဲ့ခါကျတော့အသေးချာဆုံးနီလန်းပါပဲလူနာအတွက်အကောင်းဆုံးနီလန်းပါပဲအဲ့တော့အန်ဒီရရှိလားရှင်။မင်းရဟိုအန်ဒီရဆိုတာကတော့ပေါ့နော်တရားမှာတရားလောက်ကတော့ရှိကောင်းရှိနိုင်ပါတော့ပေါ့နော်။ဒါတော့ဆရာမတို့ကအန်ဒီမရှိဘူးလို့တော့လူနာညာတော့မရဘူးပေါ့နော်။အော်ရှင်ဒီမိတို့ဘယ်လိုလုပ်ကြမလို့။ပြော။မင်းကတော့မလုပ်ချင်ဘူးတော့။ဆရာမရအကျိုးကျူးရတရားကတော့မရှိတဲ့တဲ့။တမီးရဲ့ခုနပြောသလိုပေါ့နော်အကျိုးကျေးဇူးကတော့အများများတာပေါ့တမီးရဲ့ခုနပြောပိတ်နေတဲ့တွေးကြောကိုချစ်ချင်းပြန်ဖွင့်လိုက်တဲ့ခါကျတော့ဆရာမတို့အနေနဲ့ကြွက်တာဒဏ်ရာလက်မရတော့တမီးရဲ့နောက်ခုနပြောသလိုကြွက်တာဒဏ်ရာရသွားပြီဆိုနောက်ပိုင်းညကြွက်သားတွေကတိတ်သွားမှာလေတမီးရဲ့တိတ်သွားတဲ့ခါကျတော့တစ်ချိန်လုံးအမောဖောက်ပြီးတော့စီးရုံတက်လိုက်ဆင်းလိုက်ဖြစ်တော့မှာအလုပ်ခွင့်ကိုလည်းပြန်မသွားနိုင်တော့ဘူးဆရာမတို့ကတွေးကြောကိုရေးပေါ်အမြန်ဆုံးချဲ့ပေးလိုက်လို့ရှိရင်ချစ်ချင်းကိုတွေးရပြန်ရတဲ့ကြောင့်ကြွက်သားချစ်ချင်းကိုပြန်ပြီးတတ်မှာပါမှာတမီးရဲ့အဲ့ဒီတကလာကြတော့တော့လူနာကဆေးရုံဆေးမြောက်မကြခင်မှာပဲလုပ်ငန်းခွင်ကိုလည်းသူကပြန်ပြီးတော့ဝင်နိုင်မယ်။တာမန်လူတယောက်ကိုလည်းသူကအလုပ်ကိုကောင်းကောင်းလုပ်နိုင်မှာ။အဲ့ခါကျတော့ဆရာမတို့ကခုနပြောသလိုဒီနီလန်းကသာလေအကောင်းဆုံးနော်။အသက်ကိုလည်းကယ်တယ်တစ်အချက်ပေါ့။အသက်ကိုလည်းကယ်တယ်ပေါ့။နှစ်အချက်ဘဝကိုပါကယ်တယ်ဒီလန်းမှာတမီးရဲ့။နောက်ဆရာမတို့ကတော့အချိန်တော့မပြုံးချင်ဘူးတမီးရဲ့။အခုတော့ဆရာမတို့တိုင်နေနေတတော်ဖို့အချိန်ကကြာနေပြီ။တမီးရဲ့ကိုယ့်အတွက်လည်းလုပ်လိုက်ကြရအောင်။တော်တော်ကျန်ဆရာမတို့ကအသက်ကိုဆင်းရဲတာတို့လွားနိုင်တာတမီးရဲ့ဒါမှမဟုတ်တမီးကိုအများဆုံးဆုံးဖြတ်စေချင်တယ်ဆရာမတို့အချိန်လေးရှိတယ်ဆရာမတို့လည်းလုပ်လို့ပေါ့ဟုတ်ပါရဲ့ဘောတူပါလေအဲ့ဒါဆရာမတို့လုပ်မယ်ဆိုရင်တော့ဆရာမအခုချင်းဟိုနော်သူတို့အကုန်စောင့်နေကြပြင်းပြီးတော့စောင့်နေကြလူနာသွင်းလိုက်တော့နော်ဟုတ်ပါရှင့်ဟုတ်ပါရှင့်အဲ့ဒါဆိုရင်တော့ပြောလို့ကြာလို့ลาไม่ได้สุล่ะโอเคล่ะตะเมียมาต่อเลยยินดีครับยินดีครับอะโดอ่ะโอเคโอเคเนาะกูคุณนี่เองก็เนาะเสี่ยรอกูน่ะตัวเจ้าอีนี่มาเป็ดนี่แหละเนาะเอ้าโหเสี่ยรอกูนี่มาวายาเล้เนี่ยเนาะဖြတ်ပြီးတော့เนาะเสี่ยรอกော်လုံးလေးเนี่ยแช่ไล่ပြီးတော့เสี่ยรอกาลောက်แช่ไปไล่ได้ครั้งมาเนาะโอเคกูมาตัวเจ้าอีไม่ช้าเนาะตัวนี้เปลี่ยนยากเนาะเอ้ากูล้อๆเสียတော့เป็ดเนี่ยตัวเจ้าก็ป่นตัวไปแต่แม้เสี่ยรอกอ่ะ2ရက်3ရက်ก็တော့เซ็นชาได้กูทุกจับขันธ์มาเนี่ย3เมนเนี่ยมาပြီးရင်5ရက်လောက်ဆေးုံมาနေရမယ်အဲ့ဒါပြီးရင်ဆေးုံပြန်ဆင်းလို့ရပြီရေးကြည်တာဆေးမမှန်တော့ရမယ်ဆက်လက်ပြီးလုံးဝဖျားလိုက်မယ်ဟုတ်ပြီเนาะနောက်တစ်ခါပြီးတော့ဆရာတို့ကအခုထပ်ပြီးပါကျင်တာကရက်ထဲကြံရောက်ပြီဆိုရင်ကိုမိသားစုဆွေမျိုးတငယ်ချင်းတွေမိဆွေတွေတွေ့တဲ့အခါကျရင်ဆက်လက်မတော့ဘူးပေါ်မစားဘူးเนาะဆက်လက်တော့ရင်ဝန်ဆိုင်တို့တကြောပေးတတ်တယ်ဆိုတာကိုစင်ပွားပညာပေးဖို့เนาะနောက်ပြီးလို့ရှိရင်တကယ်လို့များအခုဟလာတော့အတော်သားလိုမျိုးဟာညပတ်ကြီးလေရနေဆုတ်ထားသလိုဖိထားသလိုချွေးကြီးတွေပြန်ပြီးအောင်ပြီဆိုရင်မပေါ့ပါနဲ့ဒါအစာရင်မဟုတ်ဘူးတော့နှလုံးဖြစ်နိုင်တဲ့ဆေးုံဆေးကန်းအများဆုံးသွားမယ်ပြီးရင်အဲ့ရနေ ECG ကိုနော်ဆရာတို့ဒီနှလုံးဆောင်ကိုပို့ပေးတယ်ဆိုလို့ရှိရင်ဒီလိုပဲနော်အသက်ကယ်တဲ့ကိုထုံးကိုအလင်းအမြန်ရတယ်ဆိုတာလေးကိုဟုတ်နော်ဆွေမျိုးသားချင်းမိတ်ဆွေတကယ်ချင်းအပေါင်းအသင်းတွေကိုရက်ထဲမှာဂျုံတဲ့အခါမှာနော်ပြန်ပြီးတော့ဆင်ပွားပညာပေးပေးပါလို့နော်ဆရာတို့ကဒါပဲမှတ်ချင်တယ်ဒီကိစ္စပါလေ။အားဟုတ်ပါပြီ။ကဲ၊နောက်ကဲအမြန်နဲ့ဆောင်းလိုက်တော့လူနာပြန်ထွက်သွားပြီနော်။ဟုတ်ကဲ့ပါ။ဟုတ်ပါပြီ။ဟယ်လိုဆရာ။ဆရာလူနာသူကျော်ဆောင်းပိတ်တာဆရာ။ကျွန်တော်တို့သူပဲသူကျော်ဆောင်းဖွင့်ပြီးလိုက်ပြီ။လူနာအချိန်ကြီးပုံကောင်းပါလေဆရာ။ကျေးဇူးတင်ပါတယ်ဆရာ။